တော်စင်မအောင်ကလူ RFA ကိုလာရောက်တဲ့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့အခုအဲ့တော့ဒီကိုလာရောက်တဲ့ခီးစဉ်ရဲ့ရည်ရွယ်ချက်လေးကျွန်တော်နည်းနည်းရှင်းပြပါလားခင်ဗျာဟုတ်ကဲ့အဓိကတော့ဒီ American ပြည်တော်စုနိုင်ငံတိုင်းဝန်ကြီးဌာနကတာဝန်ရှိတဲ့သူတွေနောက်တစ်ချို့လွှတ်တော်ကိုယ်စားလှယ်တွေနဲ့ပေါ့နော်အခု ASEAN US ပေါ့ထိပ်သီးအစည်းအဝေးရဲ့နောက်တခြား site meeting တွေမှာပေါ့ကျွန်တော်တို့ ASEAN နိုင်ငံရဲ့တချို့နိုင်ငံတိုင်းဝန်ကြီးတွေနဲ့လူကိုယ်တိုင်တွေ့ဆုံရအောင်လို့ကျွန်တော်ဒီအစည်းအဝေးနဲ့တိုက်ဆိုင်ပြီးတော့လာရောက်တာဖြစ်ပါတယ်ဟုတ်ကဲ့အခုအဲ့တော့ဘယ်လူတွေနဲ့တွေ့ပြီလဲခင်ဗျာတွေ့ပြီးပြီလို့တော့ကျွန်မအတိအကျတော့မပြောလို့ပေါ့နော်တချို့တွေ့ဆုံမှုတွေက public လုပ်ဖို့လို့ကျွန်တော်တို့သဘောမတူထားဘူးသို့တော်လည်းပဲကျွန်မတေချာတာကတော့ဒါမလေးရှားနိုင်ငံကြီးဝန်ကြီးနဲ့ကျွန်တော်တို့ publicly တွေ့ဖို့လို့ရှိတယ်ပေါ့နော်သူကိုယ်တိုင်လည်းထုတ်ပေါ်ပြောဆိုထားပြီးပေါ့ဒါအာဆီယံနိုင်ငံကြီးဝန်ကြီးတွေနောက်တခြားနာမည်ထုတ်ပေါ်ပြောဆိုထားခြင်းမရှိတဲ့နိုင်ငံကြီးဝန်ကြီးတွေနဲ့လည်းကျွန်မတွေ့ဖို့လို့ရှိပါတယ်ပေါ့နော်နောက်တစ်ခုကဒီ State Department ကတော့ကျွန်တော်တို့ဒုတိယနိုင်ငံတိုင်းဝန်ကြီးပေါ့နော် Mrs. Wendy Sharman ရဲ့နောက်ပြီးတော့ဒီနိုင်ငံတိုင်းဝန်ကြီးဌာနအကြံပေး Direct Shaw လေးနဲ့ကျမတို့ဒီနေ့မနေ့တွေ့ခဲ့ပါတယ်နောက်ပြီးတဲ့ခါကျတော့ဟိုပါပေါ့ဒီသမရရဲ့ပေါ့နော်လူခွင့်ရေးဆိုင်ရာအကြံပေးပုံကုန်နဲ့လည်းကျမတို့တွေ့ဆုံခဲ့ပါတယ်ဟုတ်ကဲ့အဲ့တော့ဒီနေ့တွေ့ဆုံပွဲဒီမှာပြောဆိုခဲ့တဲ့အကြောင်းအရာတွေတည်းကကျွန်တော်တို့ပြည့်တက်ဝင်မျှနိုင်နိုင်တယ်ရှိနေသိပြရစီခင်ဗျအဓိကတော့ကျမတို့ NUG နဲ့နောက်တစ်ခုကမြန်မာပြည်မှာဖြစ်နေတဲ့မြေပြင်ခြေနေလေးတွေပေါ့နော်တိုးတက်မှုတွေနောက်စိန်ခေါ်မှုတွေအဲဒီကိစ္စတွေကိုကျမတို့ဇွန်းနေဖြစ်တယ်ပေါ့နော် update လုပ်ဖြစ်တယ်နောက်တစ်ခုကကြတော့ကမ္ဘာခေါင်းဆောင်တွေကိုသိစေခြင်းနဲ့မြန်မာနိုင်ငံကအကြောင်းအရာတွေပေါ့အထူးသဖြင့်ဒီအာဆီယံခေါင်းဆောင်တွေရောနောက် American ပြည်ထောင်စုကခေါင်းဆောင်တွေကိုမြန်မာအရေးနဲ့ပတ်သက်လို့ဘာတွေထုတ်ဖော်ပြောဆိုစေခြင်းတလဲပေါ့နော်အဓိက issue တွေဘာတွေကို raise လုပ်စေခြင်းလဲဆိုတဲ့ကိစ္စကိုကျမတို့ဆွေးနွေးဖြစ်ပါတယ်ဆိုတော့ပြောရရင်တော့ကျမတို့အမျိုးသားညီညွတ်ရေးအစိုးရရဲ့အတန်းထို့သူမြန်မာပြည်တွင်းမှာဖြစ်ပေါ်နေတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေရဲ့အတန်းပေါ့ဒီအတန်းတွေကိုပဲကျမတို့ကိုစားပြုပြီးတော့မျှဝေခဲ့တာရှိပါတယ်ဒီ NUG ရဲ့လုပ်ကိုင်ဆောင်ရွက်နေတဲ့မြေပြင်ခြေနေလူသားချင်းစာနာထောက်လှမှုဆိုင်ရာအကူအညီတွေနောက်ပြီးတော့နိုင်ငံရေးဆိုင်ရာကျမတို့ဖြစ်ပေါ်တိုးတက်မှုတွေပေါ့နော်အစရှိသဖြင့်ပေါ့နောက် Federal Democracy Charter မှာပါတဲ့ principle တွေအကြောင်းဒါတွေကျမတို့မျှဝေဖြစ်ပါတယ်အဲ့တော့သူတို့ရဲ့တုံ့ပြန်ချက်ကဘယ်လိုရှိလဲခင်ဗျာသူတို့ရဲ့တုံ့ပြန်ချက်ကတော့ဘာပြောလဲဆိုတော့အားရစရာတော့ကောင်းပါတယ်ဥပမာဒီ ASEAN US Summit အတွက်ပေါ့နော်ပုံ logo သုံးတာအစားပေါ့နော်မြန်မာပြည်ရဲ့ဒီ carry ပုံကိုသုံးထားတာဘလောက်ရည်ရွယ်ချက်ရှိရှိနဲ့သုံးထားတယ်ဆိုတာအစားပေါ့နော်မြန်မာအရေးကိုဒါဘလောက်အရေးထားလဲပေါ့နော်နောက်ပြီးတော့ဒီထိပ်သီးခေါင်းဆောင်တွေရဲ့အစည်းအဝေးနေရာမှာမြန်မာအရေးကို vacancy ထားထားတယ်ဆိုပေမဲ့လည်းပဲမြန်မာပြည်အရေးကိုဒါသူတို့ဘလောက်ထိအလေးထားလဲပေါ့နော်နောက်ပြီးတော့မြန်မာပြည်ပြည်သူလူထုနဲ့အတူတူဒီ stress လှုပ်ရှားမှုတွေနဲ့အတူတူသူတို့ရှိနေတယ်။နောက်ပြီးတော့မြန်မာအရေးအာဂျန်တာဟာပြည့်ပယ်ထားခြင်းမခံရပါဘူးဆိုတဲ့သတင်းစကားပေါ့နော်။ဒါတော့သူတို့ခိုင်ခိုင်မာမာပြောပါတယ်။အဲ့တော့ဒီအာဆီယံဝန်ကြီးတွေနဲ့ပတ်သက်တဲ့ဒေါ်စင်မောင်ရဲ့လက်ရှိအတွေ့ခံစားမှုကဘယ်လိုရှိလဲခင်ဗျာ။အာဆီယံကိုနိုင်ကိုကတော့နည်းနည်း diverse ဖြစ်တယ်ပေါ့နော်။နိုင်ငံရေးစနစ်အရာလည်းနိုင်ငံတစ်ခုနဲ့တစ်ခုနဲ့ကမတူကြဘူးပေါ့နော်ဒီမိုကရေစီနည်းနည်းကဲတာရှိတယ်အာဏာရှင်နည်းနည်းကဲတာရှိတယ်ပေါ့နော်ဆိုတော့မြို့တော်ပင်ဆိုစီကမှုအာဆီယံနိုင်ငံတွေအားလုံးရဲ့ဘုံသဘောတူညီချက်ဖြစ်တဲ့ပေါ့နော်အာဆီယံချာတာပေါ့အာဆီယံချာတာမှာပါတဲ့အခြေခံမူတွေအတိုင်းတော့ကျမတို့မြန်မာပြည်အရေးကို engage လုပ်ဖို့လို့ရသူတို့ဆန္ဒရှိနေတာကိုတွေ့ရပါတယ်ပေါ့နော်ဆိုတော့အဲ့ဒါကတော့ကောင်းတဲ့အချက်ဒီခွင့်ရေးကိုယူပြီးတော့ကျမတို့ကအာဆီယံခေါင်းဆောင်အနေနဲ့ engage လုပ်တဲ့အခါမှာလုပ်နိုင်မယ်ဆိုလို့ရှိရင်တော့ကျမတို့တို့အာဆီယံဟာထိုက်တင်တဲ့အော်ပါတော့ဟိုဘယ်လိုပြောမလဲ PR တခုကိုပေးနိုင်မယ်အနေထားမျိုးတော့ရှိနိုင်ပါတယ်။ဟုတ်ကဲ့အခုလက်ရှိအာဆီယံအထက်ကျဥက္ကဋ္ဌကမ္ဘောဒီးယားနိုင်ငံရဲ့ယက်တီချက်ကသူကစစ်ကောင်စီနဲ့လည်းရင်းနှီးတဲ့ဆက်ဆံရေးရှိတော့အဲ့တော့ဒေါ်စင်မောင်ရဲ့အမြင်ကျွန်တော်ပွင့်လင်းသိပြစေခင်ဗျာ။အန်ဒါတော့အားလုံးနဲ့အတူတူပါပဲကျွန်မအားမရအောင်ဆိုတော့အရင်ကလည်းပြောခဲ့တယ်ပေါ့နော်အခုလည်းဒီအတိုင်းပါပဲတချို့ဥပမာပြီးခဲ့တဲ့ဒီအာဆီယံနဲ့မြန်မာပြည်အရေးနဲ့ပတ်သက်လို့ humanitarian assistant နဲ့ပတ်သက်ပြီးတော့ consultative meeting လုပ်တယ်ပေါ့နော်အတိုင်းမင်းနဲ့ညှိနှိုင်းဆွေးနွေးတဲ့အစည်းအဝေးလုပ်တဲ့ကိစ္စမျိုးမှာ one sided ပေါ့နော်ခုနစစ်ကောင်စီကိုပဲတသွားပြီးတော့ဘာဖြစ်ဖြစ်ပြောတယ်ပြောပြီးလို့ရှိရင်ကို principle နဲ့ကိုမသွားပဲနဲ့ပေါ့နော်ဒီစစ်ကောင်စီကပြောတဲ့အတိုင်းပဲလိုက်လုပ်နေတယ်တစ်ဖက်သက်သဘောတော့စောင့်နေတာပေါ့ဆိုတော့စစ်ကောင်စီက green line မပြရင်မီးစိမ်းမပြရင်ဘာမှမလုပ်ရဘူးဆိုတဲ့အနေအထားမျိုးဖြစ်နေတဲ့ခါကျတော့ဒီပြောရရင်တော့ဒီချဲလုံနေတဲ့နိုင်ငံတကာနိုင်ငံရဲ့ပေါ့နော် principle ကတော့မေးခွန်းထုတ်စရာတော့ရှိတယ် principle လို့ပြောတာပဲဘက်လိုက်ဖို့လို့ကျွန်တော်တို့ပြောတာမဟုတ်မြန်မာပြည်အရေးကိုဖြည့်ရှင်းတဲ့အခါမှာပေါ့နော်
တကယ်ကိုဟိုဘယ်လိုပြောမလဲဖြည့်ဥရှာနိုင်တဲ့ solution base ကိုသွားတင်တယ်နောက်ပြီးတော့5 point consensus ပါပါတဲ့အချက်တွေကိုအာဆီယံကိုယ်တိုင်သူသဖြင့် chair တာဝန်ကိုယူထားတဲ့နိုင်ငံကိုယ်တိုင်ကတင်းတင်းရင်းလိုက်လာဆောင်ရွက်တင်တယ်ပေါ့အဲ့လိုမှမဟုတ်ဖ ೇನೆ စစ်တပ်ကမကြိုက်လို့ပေါ့နော်စီအာနာသိန်းစစ်ကောင်းဆောင်တွေကမကြိုက်လို့မလုပ်ဘူးဆိုတဲ့ဟာမျိုးကတော့ပြောရမယ်ဆိုလို့ရှိရင်အာဆီယံရဲ့ဒီ chairmanship ကိုမိကုံထုတ်စီရတော့ဖြစ်နေတာပေါ့ဟုတ်ကဲ့လက်ရှိအခြေအနေကကျွန်တော်တို့သိတော့ဆိုရင် NUG အစိုးရနဲ့အနီးစပ်ဆုံးနိုင်ငံကမလေးရှားနိုင်ငံလိုဖြစ်နေအဲ့တော့မလေးရှားနိုင်ငံရည်တည်ပြောဆိုချက်တွေရောတော်စင်ပေါ့ဘယ်လိုပြောနိုင်မလဲအဲကျွန်တော်ပြီးခဲ့တဲ့ရက်ပိုင်းကပဲကြေညာချက်ထုတ်ပြန်ခဲ့တာရှိပါတယ်အထူးသဖြင့်ဒီပေါ့နော်မလေးရှားနိုင်ငံသားဝင်ကြီးရဲ့ထုတ်ဖော်ပြောဆိုချက်တွေကိုကျွန်တော် welcome လုပ်တယ်ကြိုဆိုတယ်နောက်ပြီးတဲ့ခါကျတော့ဟို UN envoy ကိုမဖိတ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့လဲပဲပေါ့နော်သူတို့ regret ဖြစ်တယ်ဆိုတာကိုပြောခဲ့တာရှိတယ် even ASEAN ပေါ့နော်ဒီ humanitarian consultative meeting မျိုးမှာပေါ့ဆိုတော့အဲ့ဒီကိစ္စတွေလည်းကျွန်တော်တို့ဒီမလေးရှားနိုင်ငံသားဝင်ကြီးနဲ့တော့ကျမတို့ဟာတသဘောတည်းပဲရှိနေတယ်ကျမတို့တို့ outspoken လုပ်ပေးတဲ့အတွက်လည်းကျမတို့အများကြီးကျေးဇူးတင်ရပါတယ်ဟုတ်ကဲ့အခုဒီ American ASEAN ထိပ်သီးဆွေးနွေးပွဲကြောင့်ကျွန်တော်တို့ဒီနိုင်ငံတကာရဲ့မြန်မာနိုင်ငံဆိုင်ရာအမြင်သဘောထားတွေရောပြောင်းလဲလာဖို့ရှိလားခင်ဗျဘယ်လိုထင်လဲပြောင်းလဲလာဖို့ရှိသလားဆိုတော့ထိုက်တဲ့နဲ့တိုးတက်မှုရှိမယ်လို့တော့ကျမမြင်တယ်ပေါ့နော်အရန်ကြီးတော့ကျမတို့ကိုဖြစ်ချင်တဲ့အတိုင်းတာထီတော့မျောလင်းလို့မရဘူးဟိုဆိုလိုတာကအာဆီယံကိုနိုင်တဲ့မှာကိုကဆယ်နိုင်ကိုနိုင်ငံပေါ့နော်အခုဆိုတော့ဒီနိုင်ငံအကုန်လုံးကတတန်နေဖြစ်နေတာမျိုးတော့မဟုတ်ဘူးပေါ့နော်တချို့ဆိုအင်ဒီနာချင်းနိုင်ငံတွေဆိုလို့ရှိရင်လည်းပဲထုတ်ဖို့မပြောဆိုရတာတွေဥပမာလာအိုရိုဗီယက်နမ်တို့စာရှိသဖြင့်ပေါ့နော်အာဒီဘက်ကဒီမလေးရှားတို့အင်ဒိုတို့လိုပုံစံမျိုးမဟုတ်ဘူးသူတို့ထိညှိပြီးတော့သွားနေရတယ်အနေထားမျိုးလေးတွေရှိတယ်တော်တော်လည်းပဲဘာပဲပြောပေါ့နော်ဒီနိုင်ငံတကာရဲ့အခုလိုမျိုးအာဆီယံ plus ဒီလိုထိပ်သီးနိုင်ငံတွေရဲ့ပရက်ရှာတွေကတော့အာဆီယံအပေါ်မှာ momentum တစ်ခုအချိန်ဟုန်တစ်ခုတော့ဖြစ်စီမှာတော့သိကြပါဘူး။အမေအိန္ဒိယနိုင်ငံရဲ့သဘောထားရောဒီ American ဒီအာဆီယံထိပ်သီးဆွေးနွေးပွဲမှာအခုတခါနောက်တခါဒီ NG အစိုးရကိုယ်စားလှယ်တွေဒီလိုဖိတ်ကြားတဲ့ကိစ္စတွေစစ်ကောင်စီကမဖိတ်ကြားဘူး။အဲ့ဒီကိစ္စတွေကအိန္ဒိယနိုင်ငံတို့ထိုင်းတို့တို့မြန်မာအိန္ဒိယနိုင်ငံတွေအပေါ်မှာရောဘယ်လိုအကျိုးသက်ရောက်မှုရှိနိုင်မလဲ။အာကျွန်မထင်တယ်အိန္ဒိယချင်းနိုင်ငံတွေအတွက်လည်းပဲတွန်းအားတစ်ခုဖြစ်လိမ့်မယ်လို့တော့ကျွန်မမြင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အဝေးကြီးကနေပြောရလို့ရှင်ပေါ့တော့နိုင်ငံတွေကတော့မှမြန်မာပြည်ရဲ့အရေးကိုတလောက်တွန်းတွန်းတိုက်တိုက်စိတ်ပါဝင်စားစွာဖြစ်နေတယ်ဆိုလို့ရှင်ကျွန်မတို့အင်ဒီနာချင်းနိုင်ငံတွေကလည်းပဲဒါပို့ပြီးတော့စိတ်ဝင်စားတင်တယ်။အဲဘယ်လိုပြောမလဲအရေးတူဆောင်ရွက်တင်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်မတို့နိုင်ငံရဲ့တည်ငြိမ်မှုဒါမှမဟုတ်လို့ရှင်လည်းမတည်ငြိမ်မှုပေါ့နော်ဒါတွေအကုန်လုံးကအင်ဒီနာချင်းနိုင်ငံတွေကိုတိုက်ရိုက်ခံစားရစေတာဖြစ်တယ်ပေါ့နော်။ဒါကြောင့်မို့လို့ကျမထင်ပါတယ်ဒါဟာထိုက်တဲ့တဲ့တွန်းအားဖြစ်လိမ့်မယ်မျက်ွယ်ပြုလို့တော့မရဘူးလို့ကျွန်မအနေနဲ့မြင်ပါတယ်